လာပါရှင် TV ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးပါရမယ်ကျမကတော့ IP ပါရှင်တင်ဆက်ပေးမယ်သတင်းကောင်းစဉ်တွေကတော့ဥတာဒေသတွင်ကုန်စည်နှုန်းများအဆမတန်မြင့်တက်နေမှုကြောင့်ဈေးနှုန်းထိမ့်ညီပေးဖို့ဒေသခံများလိုလားဆိုတဲ့သတင်းလာမည့်ခရီးသွားရာသီတွင်ပကံဒေတာနှင့်အင်းလေးဒေတာရှိစားတောက်ဆိုင်လုပ်ငန်းများပြန်လည်လည်ပတ်နာနိုင်ဆိုတဲ့သတင်းနေ့စဉ်မိုးလေဝသသတင်းအပါအဝင်နိုင်ငံတကာသတင်းတစ်ခုမှာတော့နမိတ်ကြီးဗီယက်နမ်ဟက်ကာတဦးအစိုးရစိုက်ပါလုံခြုံရေးအေဂျင့်အဖြစ်အမှုထမ်းဆိုတဲ့သတင်းအဆရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်သွားမှာဖြစ်ပါတယ်ရှင်အဆောင်တင်းတပုတ်အနေနဲ့ပူတာအိုဒေတာတွင်ကုန်ဈေးနှုန်းများအဆမတန်မြင့်တက်နေမှုကြောင့်ဈေးနှုန်းထိမ့်ညိပေးဖို့ဒေတာကံများလိုလားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ကချင်ပြည်နယ်ပူတာအိုဒေတာတွင်ကုန်ဈေးနှုန်းများအဆမတန်မြင့်တက်နေမှုကြောင့်ဒေတာကံများရဲ့လူမှုစီးပွားဘဝတွေမှာအခက်အခဲတွေရှိနေပြီးဈေးနှုန်းထိမ့်ညိပေးဖို့ကိုလည်းဒေတာကံများကလိုလားနေရှိတယ်လို့သိရပါတယ်။ရှင်ကဲ့သို့ကုန်စည်နှုန်းများမြင့်တက်ရတာဟာလမ်းမဆက်သွယ်ရေးအခက်အခဲနဲ့ကုန်စည်နှုန်းပြတ်လွတ်မှုကြောင့်ဖြစ်တယ်လို့ပူတာအောင်ဒေတာခန်တွေကပြောပါတယ်။ကုန်စည်နှုန်းကရန်တက်တာပဲရှိတယ်ကိုကြီး။ကုန်စည်နှုန်းကအရင်က5000တန်းအခုက3000ပြီရှိပြီ။အရင်က3000တန်းအခုက2000အဲ့လိုမျိုးပုံစံထည့်ဝေတက်တယ်ကို။တာလို့ရပါတယ်။ကုန်စည်နှုန်းရဲ့လိုတက်တာကို။ဘာကြောင့်လဲတော့မသိဘူး။စန်ဒေးကိုအရင်ကဆင်4000ပေးပေးရပေါ့။အခုက8000ရှိပြီ။ဟောစီကအရင်ကတပိတ္တဆိုရင်4000ပါပဲ။အခုက8000ပဲအဲ့တဲ့ဝင်အဲ့လိုမျိုးတက်တာတက်စီလေဒီတော့ဆို4000ပဲအခုက10000ကျော်တယ်အဲ့လိုမျိုးထက်ဝက်ထက်ကျော်ပြီးတက်တာအဲ့လိုမျိုးရှိတာပေါ့နော်ဒီကဘာမှမရှိဘူးအခုချိန်မှာမရှိလူမှုစီတွေကမရှိဘူးအကုန်စည်းလုံးကတက်တယ်အဲ့လိုမျိုးပုံစံဖြစ်နေတာဘူတာကလက်ရှိဘူတာဒေတာတွင်စံတအိတ်လင်းကျက်8000ဒီပေါင်းစည်းရှိနေပြီစားစီတပိတ်တာလင်းကျက်1000နဲ့73စီတက်စီတကားလန်လင်းကျက်1000ကျော်အထိပေါက်ဈေးရှိနေတာဖြစ်တယ်လို့သိရပါတယ်။ယခုမေလအတွင်းကုန်စည်နှုန်းကပိုမိုတက်လာပြီးဆက်သွယ်ရေးကလည်းကုန်လန်းကြောင်းတစ်ကြောင်းသာရှိသည့်အတွက်ဒေသခံတွေတောင်သူတွေကကုန်စည်နှုန်းတက်သည့်အခါလူမှုဘဝတွေရပ်တည်ဖို့ကခက်ခဲလာတယ်လို့ဆိုပါတယ်။ဒါကြောင့်ကုန်စည်နှုန်းတွေထောက်အပ်အဆမတန်မြင့်တက်နေမှုကိုသက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ထိန်းချုပ်ပေးဖို့ဒေသခံတွေကလိုလားလဲရှိနေကြတာပါ။အဆိုပါပူတာဒေတာလမ်းမဆက်သွယ်ခက်ခဲတဲ့ဒေတာတစ်ခုဖြစ်တယ်လို့လည်းသိရှိရပါတယ်ခင်ဗျာဟုတ်ကဲ့ပါဒုတိယသတင်းတစ်ပုဒ်အနေနဲ့လာမြင့်ခီးသွားရာသီတွင်ပကံဒေတာနဲ့အင်းလေးဒေတာရှိစားတောက်ဆိုင်လုပ်ငန်းများပြန်လည်လည်ပတ်လာနိုင်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်ဒေါ်ရီဗီဇာပြန်ဖွင့်ပေးလိုက်တဲ့အတွက်လာမြင့်ခီးသွားရာသီမှာပကံဒေတာနဲ့အင်းလေးဒေတာရှိစားတောက်ဆိုင်လုပ်ငန်းတွေပြန်လည်လည်ပတ်နိုင်ခြင်းရှိတယ်လို့အမှန်တကယ်စားသောက်ဆိုင်လုပ်ငန်းရှင်များအသင်းဗဟိုဥက္ကဋ္ဌဦးနေလင်းက YMG ကိုပြောပါတယ်။ပကံဒေတာနဲ့အင်းနေဒေတာတွေမှာနိုင်ငံသားတွေအတွက်ရည်ရွယ်ဖွင့်လှစ်ထားတဲ့စားသောက်ဆိုင်တွေရှိပြီးနိုင်ငံသားပြန်လည်ဝင်ရောက်မှုရှိပါကဒီလုပ်ငန်းတွေပြန်လည်လည်ပတ်နိုင်မှာဖြစ်တယ်လို့လည်းဆိုပါတယ်။ပုံမှန်ပေါ့နော်ပုံမှန်ဒီဒီတော့ရပြလာမယ်ဆိုတော့လေဒီကျွန်တော်တို့တိုင်းတိုင်းပဲကြာကြောတော့ဒီမှန်တယ်ပေါ့ဆိုတော့ဒီဒီတော့ပေါ့ပါမျိုးရှိရပေါ့ဒီရင်ဒီတော့လည်းဒီတော့ဒီတော့ပေါ့ဒီတော့ကတော့ကျွန်တော်ဒီလူကြီးမှရှိတဲ့ပိုင်းကတော့ဒါပုံမှန်ဒီဒီတို့ကလည်းပဲကျွန်တော်ကဒါလက်သားထောက်ကတော့ဒါတော့ဒါတချို့ပတ်ပတ်ကတော့မျိုးနေလေးတို့မျိုးကျတော့တို့ကလိုတဲ့အပြင်တို့ဒီနိုင်ငံသားတွေလည်းလာပါပြီးသွားတဲ့နောက်မှာတို့ကပို့ပြောရအောင်ခေါင်းတာပေါ့အဲ့တော့ဒီနိုင်ငံသားတွေလည်းလာဖို့ဆိုတော့တို့လို့ဖြစ်လာတော့ဒါကျွန်တော်ပြောလို့မရဘူးပေါ့နော်ဒီဒီဒီဘုံဘောပါပေါ့ဒီပြတာပေါ့အဲ့တော့ဒီဘုံဘောကဒီ storage ပြတာပါဟုတ်ပြီလားဒီမှာနေရဦးဒီကရှောက်လာတွေ့တယ်အဲတကယ်ဆိုတော့လည်းဒါနိုင်ငံသားတွေလာကြပါဘူးပေါ့နော်နိုင်တော့လည်းတို့လည်းပြန်ပြောဒီလိုရတာတော့ဒီဘာလို့ခေါ်လဲပြန်ပြောလဲတော့လောက်ပဲပြောလဲပါဘာလို့ငန်းကတော့ဒါတကယ်ဟုတ်လားကျောင်းသားတို့ဘာလို့ပြောမလဲ။ဒါကြောင့်ပန်းနေတဲ့လောကတော့အဲ့လိုမျိုးလို့။ဒါဒီကံလေးဆိုတဲ့ဒါတချို့ခဏကတော့ဘုံလို့ရတာအချင်းကြီးရဲ့တော့မရဘူးခင်ဗျာ။ဒါလို့ပေါ်လာချင်းကြားနေဆိုအချင်းကြီးရဲ့တော့ဒီကံလေးကတော့တော်တော်လေးဒါဟိုကိစ္စအသက်ကြီးခဲ့တယ်။အခုချိန်မှာတော့ဒီဆန်ဆောင်ဝင်ထုတ်လို့မရဖြစ်တာလေ။နောက်ပြီးတော့ဆန်အခါတက်ထုတ်ပြရတဲ့အကြောင်းကိုတော်တော်လေးကတော့အော်မဒီ online payment system ကတော့တော်တော်လေးကိုပြန်ပြန်ပြီးဖြစ်သွားပြီ။ဒါတော့
ကျောင်းတွေဆိုတော့ပတ်သက်ကြတဲ့အကြောင်းကြာဒီဘက်ကနိုင်ငံရဲ့ရေမျိုးစုံကြောင့်ဟိုဖြတ်လို့မရတဲ့အခါရှိရင်နှာခေါင်းတော့ဖြတ်ပြီးတော့ဒီဘက်ဖြတ်လို့မရတော့ကစားမှာကဒီစိတ်မပြောခင်ဒါဆိုပါတဲ့ကျန်တဲ့ဘေးပေါ်မယ်လို့အဲနောက်ပြောတော့မှလည်းဒီလိုဖြစ်ပြီးတော့ဘာဖြစ်လို့ရှိနေပြီးတော့ပဲလို့ပြောပြပြလာများလည်းပေါ်တော့ဒီကစားနေတော့ပြန်လည်းဒီကောင်းမှုကိုတန်နေနေတဲ့တခြားပြည်
website မှာ visa ကအစရှိတဲ့ online ငွေပေးချေမှုတွေလည်းဆောင်ရွက်လာနိုင်တဲ့အတွက် online ငွေပေးချေမှုစနစ်နဲ့ငွေသားပြန်လည်ထုတ်ယူနိုင်တဲ့ bank စနစ်တွေအဆင်ပြေအောင်မြန်မာနိုင်ငံအနေနဲ့ကြိုတင်ပြင်ဆင်ထားတဲ့လို့ဥညင်းထံမှသိရှိရပါတယ်ခင်ဗျာဆက်လက်ပြီးတော့နေ့စဉ်မိုးလေဝသသတင်းကိုတင်ဆက်ပေးပါမယ်ရှင်မိုးလေဝသနဲ့စရဗေဒဦးစီးဌာနကထုတ်ပြန်ထားတဲ့မေလ29ရက်နေ့အတွက်မိုးလေဝသအခြေအနေခန့်မှန်းချက်ကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တောင်ပိုင်းတို့တွင်မုတ်တုံတွေအားကောင်းနေပြီးဘင်္ဂလားပင်လယ်အရှေ့အလယ်ပိုင်းနဲ့အရှေ့မြောက်ပိုင်းတို့တွင်မုတ်တုံတွေအားအသင့်နေရှိနေကကြံဘင်္ဂလားပင်လယ်တွင်တိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်ယနေ့ညနေဒီခမ်းမကြကတော့မကွေးတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကယားပြည်နယ်တို့တွင်နေရာကျဲကျဲနေပြီးတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းနဲ့ချင်းပြည်နယ်တို့တွင်နေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာအနှံ့အပြားမိုးထစ်ချုံရွာပြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်၍မိုးကြီးနိုင်ပါတယ်ရွာရဲ့ရာနှုန်းပြည့်ဖြစ်ပါတယ်။ညမပင်လယ်ပင်အခြေအနေကတော့ညမကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပင်တို့တွင်တခါတည်းရဲ့မိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေသည်တနအိုင်တွင်35မိုင်အထိတိုက်ခိုက်နိုင်ပါတယ်။လှိုင်းမြေမှာညမကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပင်တို့တွင်10ပေမှ10ပေကန့်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသများတွင်ထစ်ချုံးမြေအခြေအနေများဖြစ်ပေါ်နိုင်ပါတယ်။နေပြည်တော်နှင့်ညီတော်အတွက်ယနေ့ညနေအထိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရဲ့ရာနှုန်းပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်ညီတော်အတွက်ယနေ့ညနေအထိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရဲ့ရာနှုန်းပြည့်ဖြစ်ပါတယ်။မိုင်းဝဲမြို့နယ်ညီတော်အတွက်ယနေ့ညနေအထိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရဲ့ရာနှုန်း80ဖြစ်ပါတယ်ခင်ဗျာ။နောက်ဆုံးနိုင်ငံတကာသတင်းတစ်ပုဒ်မှာတော့နမဲကြီးဗီယန်နဲဟက်ကာတအူအစိုးရစိုက်ဘာလုံခြုံရေးအေဂျင့်အဖြစ်အမှုထမ်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အိုမီဟွန်းကိုအမိရတဲ့ဗီယန်နဲဟက်ကာတအူဟာသူအောင်မြင်မှုရခဲ့တဲ့အချိန်တွေတုန်းကအမေရိကန်လူသန်းပေါင်းများစွာရဲ့ကိုယ်ရေးကိုယ်တာအချက်လက်တွေကိုခိုးယူခဲ့ပူပါတယ်။အခုရောသူ့လိုမျိုးအင်တာနက်ပေါ်ကနေပြစ်မှုကျွန်းလွန်သူတွေကိုရှာဖွေဖမ်းဆီးဖို့အစိုးရကခေါ်ယူခန့်အပ်လိုက်ပါတယ်။အမေရိကန်လူမျိုးတွေရဲ့အချက်လက်ပေါင်းတန်းနေရာကျော်ကိုခိုးယူသုံးဆွဲခဲ့တာကြောင့်အမေရိကန်အကျဉ်းထောင်တွေမှာခုနှစ်နှစ်နေထိုင်ခဲ့ရပြီး BNN တို့ပြန်ပို့ခဲ့ပါတယ် BNN နိုင်ငံအားဆိုရင် online လွတ်လပ်ခွင့်ကိုတင်းကျပ်စွာကန့်သတ်ချုပ်ချယ်ထားတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်ကျွန်တော်ဘုရားအောက်ဆုံးရောက်ခဲ့ပြီးပါပြီအခုပြန်လည်တက်လှမ်းဖို့ကြိုးစားနေပါတယ်လစာသိမ့်မရပါပဲငင်းငင်းကြမ်းကြမ်းနေနိုင်ပါပြီလို့အသက်32နှစ်ရှိဟူက AFP ကိုပြောကြားခဲ့ပါတယ်သူအလုံးသိရဲ့တာဝန်တွေထဲမှာ BNN ပြည်သူတွေကိုအင်တာနက်မှာလိမ့်နေခိုးယူခြင်းတွေအကြောင်းအသိပညာပေးဖို့တွေပါဝင်ပါတယ်။ဟိုအလုံးလုံးနေတဲ့အစိုးရစိုက်ဘာလုံခြုံရေးအဖွဲ့အစည်းအားအွန်လိုင်းပေါ်မှာအရေးကြီးအနေနဲ့အကြောင်းတွေတင်တဲ့သူတွေကိုရရဆက်ဆက်ဖမ်းဆီးနေတာဖြစ်ပါတယ်။ငယ်စဉ်ကဟူပီစီတို့အမိပြောင်းထားရပြီးအသက်12နှစ်အရွယ်မှာကွန်ပျူတာကိုပထမဆုံးအသုံးပြုခဲ့မိကစွဲလန်းသွားခဲ့ပါတယ်။သူများတွေရဲ့အင်တာနက်ဆက်သွယ်မှုတွေကိုကိုကျိုးသုံးဆွဲခဲ့တဲ့အတွက်တန်ကြီးဒေါ်လာ1000ချမှတ်ခံခဲ့ရပါတယ်။အဲဒီနောက်နိုင်ငံခြားဘဏ်အကောင့်တွေကိုစတင်ခိုးယူခဲ့ပြီးအထက်တန်းကျောင်းတက်စဉ်တစ်နှစ်ကို600ဒေါ်လာရရှိနေကအဲဒီငွေတွေနဲ့ညူးစီနယ်နိုင်ငံမှာစိုက်ဘာလုံခြုံရေးပညာတွားရောက်သင်ယူခဲ့ပါတယ်။တက္ကသိုလ်မှာကျောင်းသားတွေရဲ့အချက်လက်တွေကိုခိုးယူရောင်းချမှုနဲ့တရားမဝင်ကျွန်းလွန်မှုတွေကြောင့်2010မှာအိမ်ပြန်ပို့ခံလိုက်ရပါတယ်။အသက်20ဝန်းကျင်မှာအင်တာနက်ကနေတစ်လကိုဒေါ်လာ3000ခိုးယူခဲ့တာအမေရိကန်လူမှုလုံခြုံရေးနံပါတ်1000ကိုရောင်းစားခဲ့ပါတယ်။
Zaygan season in Yashi Labi now, not also don't favor Ilama, American Baga, Town Jowsin, Miako Kega, a prank can get out of it. Saga, Town and Lizangani, Jack and Kaya remain. Sadonati, shop of big abbey, not also go Kuniga, Pianlo Kega, not on the same, Bianago, Pianyo Kevare. A young million a piggy yagani, a cool of Hoji Mimuga, Taikan the Kama, Nitani Yabi, Nang and Bine, Saibalo Joyce and Ama, a low in Lonely Valley. Online Boga, Pimu Jolon Durene, change on Taikan Murigo, Duruga, Sharp Yara Pibai, BNSE, Luye, Goza Shitama, Kunasa Yaran Ologa, Internet Don't Puni Jabi, Saiba, change on Mumia, Kani Jayavare. အာရှဖက်စီဘိတ်ဒေတာမှာဘီအန်အန်နိုင်ငံကအွန်လိုင်းဝင်ရှင်ချင်းမျိုးအများဆုံးကြုံတွေ့နေရပါတယ်။ခုကနိုင်ငံအနှံ့လှည့်လေကစိုက်ဘာလုံခြုံရေးအသိပညာပေးနေအချက်လက်ခိုးယူခံရခြင်းရဲ့နောက်ဆက်တွဲအကျိုးဆက်များအကြောင်းပြောကြားပေးလျက်ရှိပါတယ်။ဟက်ကာတွေလုဆောင်နေတဲ့ဝက်ဘ်ဆိုက်တွေကိုနားလည်အောင်ပြုလုပ်ပြီးဘယ်သူဘယ်မှာသိရှိအောင်ခြေရခံရှာဝေရပါတယ်လို့ခုကပြောပြသွားပါတယ်ခင်ဗျာ။ ဟုတ်ကဲ့ပါယခုတင်ဆက်သွားတာတော့ TV ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစီစဉ်ဖြစ်ပါတယ်ချီးရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျမကတော့ IV ပါရှင်